ตอนนี้ที่จะจ่าเลยบ่เนาะพี่อ่ะเราดิเนี่ยดาปิสินไปได้เลยเปียไลท์ดิไปตัวเนี่ยมาตรงไหนตัวตรงไหนเปียพุ๊บตัวคาเลยเนาะสรุปไมค์ตัวไมค์เลยเปียเออแล้วล้อเนี่ยมาชรุดาเกนนัมเบอร์2อารมณ์ซ้อมอยู่นี่ดิดาไอ้ไอ้อีสปอร์ตเวอร์ชั่นเนี่ยทรูเรียดรับบิดดาเพียงมีอยู่ซาลาบ่พี่เออแล้วล้อเนี่ยเฟสบิดเฟสแบงค์รอชรุดาพีทีปั๊บเลยตัวอารมณ์รอซาบิโอจะไปถ่ายแต่พอมาเมดิดาล้อมาไปบ่เนาะเฟสบิดกูร
ပြီးရတယ်ဆိုတော့ဘယ်နဖစ်ကိုဖတ်ဖတ်လေးပလိုက်တာတော့ခံလားအဲဘက်ကတော့ချစ်ရဆိုအေးရလို့ join နေအားလုံးပိတ်တာတစ်ဖက်ကမတရာပိတ်တာဆိုတော့ဟိုကပုံစံလေးပြင်ချင်သွားနေတာမှာရှိတယ်ဘက်ကတော့အင်ဂျလာရိုက်ပါပြီဗျာဒါ first bit มาตรงอยู่ပြီးတော့တော်တော်လေးလေးလုံးတွေလုံးပြသွားနေတယ်ဗျာဒီပွဲမှာတော့အင်ဂျလာဖန်ဆိုကျွန်တော်စီစီရိုက်တဲ့ချိန်အထိရေးစပီတွက်ကပြီးသွားရင်တော့ကျွန်တော်တို့လန်တို့အဲအဲစီစီရောတက်ပိတ်သွားပါပြီเนาะမပေးဘူးမပေးဘူးသူတို့လည်းမကင်ဘူးဆိုရင်တော့တစ်ဖက်ကိုလည်းပေးမှာမဟုတ်ဘူးရတယ်ဗျာဒီအကြောင်းမရှိဘူးဗောနော်ဆိုတော့ โอเคนะเดี๋ยวเราเนาะโนแลนด์เจียนมั้ยพี่ฮะโอเคโนแลนด์นี่ไปตัดเจียนมั้ยอืมสรุปเฟสพิกกิ้งนี่เนี่ยอ๋อโนบาริยาก็ถ้าอยู่ได้โนบาริยาเฟสพิกก็รอถุยอ่ะนะวายเน่ๆเน้ล่ะเดอะโมสพิกกิ้งฮีโร่ลิสต์เนี่ยมารออย่างไม่เหมียวอูสมมุติแม้ตลอดเส้นมารอดาตรุนี่เนี่ยดาพีทีบักก็นี่สับไปแล้วอยู่ได้เออแต่พม่าเราเอไอสปอร์ตเนี่ยโค้ชแบนดาอารมณ์เล่นตีเลยป่ะเนาะแต่พม่าก็ดาพีทีดีเฟนเดอร์ทรูนี่เนี
di belum biasa senja video pick ni ada drop ni ada player ni ulah jono dodol itu dah cuci buku kau mana tu dia cakap video senja ni ada buat buat mah drop dekat keu dah yeji ya kan? Alah, lu player ini mesu video naro drop lu dia kau mah bahu video tu ada awam ni tu tuai confident drop dia naro buku video dah mah jeje naro pan ipi pulau niare so okay. Di mana naro yang East mana hero kita nak kau, hero nak kau tapi naro pick up, mana hero pick nak kau mah? Okay, nada yang wabi, nada yang naro Basha ni, kena ada ni, fiche wabi, tak kena ada ni bebo, no? Basha leader ni nada yang PSK, Basha ni, no? Kena boleh ada ni bebo, tetap ulah dia bebo, kena hero ni bebo, tetap lah malah. Ada bengal ni, no? Varia pun ni esol, no? No varia bawa, no? Nada jodoh dah, sekian pun ni test begini mah. Novaria pavi wabi sero. Novaria ni kah fishing media. Tuh nenek li thaya ni video lu. Thaya ni video dia mah. Thaya video lu biar sorry. Kalau dek kerita video pala ni. Kuring kerita Fedrin ni. Fedrin apa yang dia wara? Kerita lo jauh kena buat malay. Kainnya wara. Kerita apa? No di buat malah jauh cengelali lo Fedrin apa wara ke video. Kerita ni nana nenek senja mesuain lo. Senja yang kuat lu lo biar lu mian. Ni alam alam pandu sih macam. Tapi macam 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 biar tu. Yang surprise. Cita mewujud, bukan orang tina bukan ni. Tuan ni ni, alam itu nanti cara le tu ye di entry by ni. Di mana ni ni, alam itu China by ni store. Tapi nak wah belum belum hero nak kau luar. Tuan ni tu atas pi mian mian hero mewujud. Tapi kerja ni tu. Ini tu terlalu lah ni so. Tuan ni tu nak jeli tu ayu ya dia. Ini tu ni terbawa ni dia mewujud mama. Kalau kau tu macam tu melalui lo bulu belu ya mah fadren me. Fadren kau tu ni kamera lagi orang tinggal hebat. Tuan ni tu pakai le tajui pay lah mana. Asyik bawa macam tu. Roma, Roma ni orang Tigi ya, Tigi ya belum apa pun dah meluero, meluero. Novaria ni Tigi ni ya, belum apa macam macam SL tu, no, di daratan dan dalam suruh ni dah mewah. Roh, jom dulu deh maroh dah di HBO atau tapi juga penadi. Tapi malay dah di PT ni ni fanda true ni ni ya, ya HBO bagai macam apa dia deh macam tu dah jengkel apa macam tu, terus dah miss. Mesbur ya cemen, tapi media tapi ya tualu ya tu ESP tu le panu ya aja. Okay. Mesti aja. Fasana layli aja, jarang malah tu fasana aja panah aja. Layli aja itu le masuk no. Masuk masuk. Oba Fedrin ni baik sorry, layli aja ni tenu lo jarah itu lah. Soro, alu belum lah. Tapi kalau orang AI ESP ni ni nautan tu count tapi lo drone ni ni. Pegang aja. Okay, pegang aja. Mesro, pegi mesro, bahap itu alam le. Di ESP dia aja tak panah malah. Tapi mahu Jadi, datu di lembah, datu Maria luni di lembah, no. Kaca apa pelai barai? Kaca orang kuna buat malay pan eh. Yang ispon ini, no. Dah less panelis mati buat malay tapi yo kaca pan awa di dia. Kaca tu hero apa mama uzoi no. Tua di sepeda kau ni, time yo instant time pernah ini. Hero mewujud ni, adua jam dulu. Dah pan awa di dia kau tu me. Orang pan malay pichit tu le nasau. Dah less panelis terkuat, tapi yo pung pawar me biar. Jadi, biar tu dah. Yang ispon waktu tu dah mesyuarat cewa me, no.
เออไม่ใช่น้องที่ไล่ลี่อะไรไปเว้ยทับไปแล้วเป๊ะว้ามะล่ะเออถ้ามะหุเลยอีเอชพีเนี่ยเว้ยทับไปแล้วแบนว้ามะล่ะเอชพีเนี่ยส่วนเนาะบาดิเจ๋งอุ้มเลยทรัสลาริไปตรุดีดรัฟต์ส่วนเนาะกูโบลี่รอตรุดูยะเนาะเทรดลาริไปส่วนเออหลุดหน้าแดงยังกว่าเพียวว่ามาแต่ฟรามิสก็เว้ยไรเอ้ากาวนี่ดูแค่นั้นพี่ฟรามิสจะไปไล่ยังเนาะสินซาจีไล่เฮาโดเฮาดิแต่ว่าเวลานี้น่าจะเปลี่ยนอยู่ไม่ยาเลยด้วยเนาะฟรามิสเลยไป
ไปเนาะ เรา ถั่ว ลามล่ะ เมเมจ ดี บาดิ ป่ะ เนาะ สร้อ เมเมจ เจ มา ซิน ยอ ไลดี ยา ลี ก็ ตั้ว เจน เน ไลดี ยา เจน นั่น ดี บาดิ แล้ว ชื่อ ๆ ชื่อ ฟัดรีน ดี บาดิ ตะโบ ดิ นั่น เน มิโนโต เน นั่น ไลลี ยา ดิ တော့ ကျွန်တော် တို့ သဘော ကြ တယ် မနေ့ က တော့ ကျွန်တော် တို့ ဒီ ကာဒီတာ ဒီ ဘာ ဒီ တော့ တွဲ မြင် ခဲ့ ရတာ မျိုး ဆို ပေမဲ့ အေး ဒီ ပွဲ က တော့ တစ်ဖက် က ဖက်ဒရင် ဂျွေ ပဲ ဂျန် ခဲ့ လေ ဖြစ် နေ ရာ ဆို တော့ Hello, Lailia, Nana, Rune, my loud day. I've met Chia, no, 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 Diga no jungle pressure only like video pima so I'm a break divine and the fuck on the basha or like video masha and basha and the three masha and basha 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 Team five by more on the thing no draft card at all you know mining. Pagan or Marshall and Pasha Pian Tau through. Pagan or Trezalau late, Pagan or Valentina Piamino or UB Ham, you three. Digaro, Dakai Mepelia, Lina Pinia, Lepari, Lina, Valentina, the Kole, Cheru performer, and Truckade, to a hero to come, we won't know. Our Jonty Wema Piamu Piaro, so Alome, Cheru Daro, K number two, Bono, Cruz State, Jon T to ye, K number two, Bepibare, and Eastbourne, Cheru Fanatruye, K to Trebilia, a piece of wine. ဆိုတော့အာစတရက်ပီးဆုံးသွားရေဆိုတဲ့နောက်မှာတော့အထဲမှာအင်ငိမ်းထဲမှာခုနကျွန်တော်တို့ကြီးကြီးရဲ့ပွဲသလိုပဲတို့အာနယ်လီနော်ဟိုက်လာမလားတို့ဒီခုနထပ်ပို့ပြီးတော့ပဲဟိုက်နေမလားဆိုတော့တို့ကတ်စတာရီရဲ့ကတ်စင်းနေတဲ့ဂျူပဲတို့ပွဲလေးသွားပြီးတော့ကြည့်လိုက်ကြရအောင်ဗျာ โอเคကျွန်တော်အားလုံးပဲအမီအက်စ်ပရိုဆီရီ2024 MLBB မန်တော်နာမန့်ဂရုစတိတ်ဒေ2ကျွန်တော်တို့ဒါမက်ချ်1ရဲ့ဂိမ်းနံပါတ်2ကနေပြီးတော့အားလုံးပြန်လဲကြိုးဆိုလိုက်ပါတယ်အဲ့တော့ဒီပွဲဖန်ထရူနဲ့ AI Esports ရဲ့ဂိမ်းနံပါတ် 2 ပါဂိမ်းဝန်တော့အရင်အီးစပေါ့နိုင်ရရှိသွားခဲ့တယ်ဖြစ်ပါတယ်ဆိုတော့ဂိမ်းတူးမှာလည်းသူတို့ဒီသူတို့ဂိမ်းဝန်တော့နိုင်ရရှိတာတွေဒါနှစ်သင်ပြန်လဲပြီးတော့ရရှိလို့ထားတယ်ဗျပြီးတော့ကျွန်တော်တို့ဒါဂိမ်းဝန်မှာတော့ EA Esports အနေနဲ့ကျွန်တော်ဖန်နထရူးအနေနဲ့လည်းသူတို့အမှတ်တရရရသလိုမျိုးပြန်ရှာဖွေထားဖို့အတွက်လူတွေပြနောက်ထပ်ကျွန်တော်တို့ဒါအဓိကပလေးအော့အဆင့်ကိုတက်သွားမှာကျွန်တော်6သိန်းနဲ့ဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကဲအားလုံးပဲကျွန်တော်တို့ဒါ MESL Pro Series 2024 Cruise Day 2 AI Esports Feather Fan Trury ရဲ့ဂိမ်းတူအနေနဲ့အားလုံးပြန်လဲကြိုဆိုလိုက်ပါခင်ဗျာအားလုံးပြန်လဲကြိုဆိုလေးနေပဲကျွန်တော်ကြည့်
milestone ni bari le shi ni de ye twa chaung me da pyo a chin phit de bo no ho ba le di ni ma le jaru lu da live view a pi pyo a milestone giveaway a khona shi ma le jaru pya ke de lo bo no tot tot mya mya jaru skin code di a myi pyan pi lo jaru skin giveaway di pyan pi bo twa shi ni bari a lo pwe o be twa mi chi lai ya au bya lo lo se policy a ni ne a lo tu blue bet biwa bi rapper di bari le pi ni bi bya jaru mi ya lo captain line ni ne da me ma dao shao so de lo be tu live pi lo alo roaming a myi mi ya de tu dao shao fan mi ni da bya di pwe a
တကယ်ဦးစနော်ရောဟေးရီစ်ပြောသလိုစောင့်ကြည့်ရမယ်ပွဲတစ်ခုလို့ပြောလို့ရပါတယ်နော်ဟုတ်တယ်ဒါပေမဲ့ကျွန်တော်တစ်ဖက်ကဒီနောက်ဆုံးအိုင်အိုင်နေနဲ့သူတို့ရွေးချက်လိုက်တဲ့ဟာဗလာဒီနာလီကတော့မဆိုးပြပုံမှန်တိုင်းဆိုရင်တော့တခြားတော့ဒီစတီဗဟီရိုတွေဖြစ်တဲ့ဒါလေလီယာတို့ပါလို့ဆိုရင်ဒီကြောင်ပေါ့ဒီဘက်ကနေပြီးတော့လိုက်တောက်လျှောက်လိုက်ကုတ်ခံတာများမယ်ဒါအဲ့လောက်မှာဗ
ตัวเลยอยู่ตรงลูกก้าวแม่หนีทางอยู่แบบมาชาเปลี่ยนตัวสูรุษิตาตัวตอนนั้นแม่หนีมาสุดเนี่ยตัวเลยอยู่ตรงลูกก้าวแม่หนีทางอยู่แบบมาชาเปลี่ยนตัวสูรุษิตาตัวตอนนั้นแม่หนีมาสุดเนี่ยตัวเลยอยู่ตรงลูกก้าวแม่หนีทางอยู่แบบมาชาเปลี่ยนตัวสูรุษิตาตัวตอนนั้นแม่หนีมาสุดเนี่ยตัวเลยอยู่ตรงลูกก้าวแม่หนีทางอยู่แบบมาชาเปลี่ยนตัวสูรุษิตาตัวตอนนั้นแม่หนีมาสุดเนี่ยตัวเลยอยู่ตรงลูกก้าวแม่หนีทางอยู่แ
ro better sign le me ps ka ro level nen ne pu mya le bya kuna ka le lo jungle star ma ps ka pu mya ni ya bya ti ta dei by k ye chain ma a ro bad ti by sa le bo a myai mu ti de bo no okay okay rotation ma le ma ta nen nen le pu bi a ta ra bo shin ne ti ne so oh pa ka fu pyat twa bi bya so ta dei pade ya ro sa bi aw ma echo vision lamp ye pho ra de na ma final blow pye mi win ra de pa final jam black ta ka le me pyat twa ke so ta dei ro bad ti ne ya yu de policy pyan le bi yo cha shong lo twa ke so mi le ho na ma lai bi yo kou ni de kou che ni cha le ma li na pyan mi yo tan na kle ko khu le so mi le lai ni ne naw so che ma ri ta pit de damage ta khu ne ni pyan le bi yo cha shong lo twa ke bi phit par ri bya so ma sha ro jo di twi de dai me tower damage ni ne pyan pe lai ya so ta ke ho ta de pat de ma ro naw ka buff ke damage ne ta de ho ya wa ke da bya final 2 ni ne a ra li ya ro ta kaung wa ri hero ke ya le 3 kaung 2 kaung le lai ya da bya so leader ne a paw wa jo ro di ka fu ne twi ma ro bai wa tu ro da leader Pobio Padetawa, so Kafuto and Nelly Pagati by Sabio Lugong Lulan, eh? Sukamale, Romida, Masha, Pinida, so Leroa, Romianita, I do, Yang, you, a talk with Pinime, who supply you remoto, but this time, so you know, my dear, my dear, Libio and Nelly, physical sign anyway, Lupia Luyari, or PS got a two win, I mean, not a joke, Luca Charlie, a penny to Tucky Charlie, damn it, Mina Trophy, Toma, Tucking a penny, so Tawin, I jarred my Yao, Joroda, Patero, Chopias in the Choangi, yeah. Niamaro to phaka pyan pi ye da damage di aw ma be chalo da ai esport ni ta kaung pyan le pi yo be cha wa cha lite le jang gela yi pya jang gela pya tu twa pi yo dive flight de chein ma man pa ti yau ni ye ta phaka ehp lein da no ta phaka ya sha shi ni ya tor tor li khat khe wa ai nya ma ya sha ma shi tu ma pyat nai au pya di la ya sha penalty zone ni yo flicker ri yo akon long pe de tu reverse strike yo ejusive strike yo win wa yin a li ma be kaung ma khan nai shi ma ho bu so a le ma le tat pi yo lina cha wa ke pi yo bad tu ye di astro matrio ri star shatter ri ya ta ke yo ti cha ni ye chein ni ta khu ma ro di chein ma ai body hero ki pia le gao ti ti phit twa ke be phit par de aw chalo hero ki chalo 43 ne be da sa tin pi lo chalo da hero ki po ta ni da lo final true ba be do 4 minute ma bo no chalo da game 1 ta san game 2 ma po pi lo be da pt ni ne a myai lou pya la le bya naw ma just physical sign ta ko pi da di ya buff land tame pi de ja de ma black ni ne nyet pi chain ni ke taw shao so de lo operator wave for ja ni ne naw ma black pe sa la ya bi bya da ba ma le jo campaign line ni ne pyan cha wa de 1 for 1 trade ma over naw ma elite buff get damage the double ki yao yu Never pity. The girl Lubia, Nibia, Beth, now will appear in your way. Jeroda, Felica, Colida, now Pianya, Wale party. So Tower, Pian Colayam, and Nitama. But Felica, Jeroda, and a little way, why do you pure Luya? No, I never shield the decomas. So, no, look on Emma, Korea, she is. Talk to Pimam, ho. Kafula, she need the Avono. Kevavi, Joe, Hugo, Pian, your pizza layer, two men, not a polar, that is a cool or tap your petty sign with a he on your sheet. The PS, my retribution, ready pianation, a mini fury, find a blue, color, but five, caribbean, as we are shattered only three carriage of a policy or Nakalo Kai, ten chow, I get in Kumari. Not a polar, tate over here is morning day. They pay what would that tell you, Miawa gave a pipori. Okay, ro di khaw ma ro chalo da naw the paw la ta the ro pyan pi lo ai e-sport ni ne yashi ya di de ro thon da nai me ta phak ke chalo da blue bat di ba ri ba thet chaw ni policy ma shi ya khai da myo ma pay out wo mya ya bya ma le ka fu ne ne li aw ga ro elite a ni ne ro tower ri ba ya ho ta ki shield strike ka fu kan gaw lo bya ta ke wo myan sa phyat lat de lina ye chalo da low quad di aw the ma be chalo yu ki ta khaw thap pi lo pay out wo set set phit wa de pi lo goal line na le phit ni ke so de ma ro elite ne ne chaw wa bi naw ma lina pyan wa la mo chaw da bi me le naw ga star shatter Troupe damage di aw ma ro
ဒါအလီထာလည်းပြန်ပြောက်သွားပြီကျွန်တော်မြင်တော့ဒီ web pack တော်တော်ကောင်းနေနော်တကယ်ကိုကျွန်တော်ဒါမိုက်တယ်လို့ပဲပြောရမှာပဲသူက star shutter တွေ attack material တွေအကုန်တိကျတယ်ဘယ်တယ်မှာလဲ vision board တွေပိုင်းမှာလဲ3កောင်3កောင်လောက်ဒီလိုက်ပြီးတော့ပေါ်ဝေးနေရလေးကိုတွေ့ရတယ်ဗျာဒီဘွဲမှာလုံးဝကျွန်တော် game 1တော့ကျမ်းပါတယ်ဆိုတော့အလီတာနေတန်လုံးဝလှုပ်လို့မရဘူးတကယ်ကိုထိန်းထားတာ marshal တွေရောပြီးတော့နောက်ကဝင်လာမဲ့အလှမ်းဝေးတဲ့ star shutter damage တွေရောအကုန်လုံးနှီးပါဒီ net damage ဆိုသွားပြီးတော့တက်ရောက်နေတဲ့အချိန်မှာသူကိုယ်တိုင် family space ရှာဖို့တော်တော်လေးခက်ခဲနေတဲ့ပုံစံအောင်အလီတာရင်ဆိုင်နေလို့ပဲပြောရမယ်ဟုတ်တယ်ဗျာနော်ဒါတော့အဓိကမာရှာပါနေတော့လေမာရှာအနေနဲ့ကတည့်ရတိုင်းပဲအဲ့လိုပြေးပြီးတော့ထိန်းထားလို့ရတယ်အချိန်တစ်ခုလောက်တော့ပေါ့နော်ဒါဒီတစ်ဖက်ကအလီတာအနေနဲ့နည်းနည်းလေးသူဘယ်လိုပြောမလဲဒီဘက်တယ်မှာတိုင်ပေါက်သွားမှာဗျာအဲ့ဒါခုတော့ရှိတယ်အဲ့တော့ဟီရိုကီက9កောင်9កောင်ဟေးဒီ6မိနစ်ကျော်မှာကျွန်တော်တကယ်ကိုညီနေပြီဗျာအဲ့တော့ game 2ကတော့ဒါ EA Sport လက်ရှိမှာသူတို့ဒါ network ပိုင်းနေပါရတော့တာတော့တာတယ်ဒါတထောင်ကြော်ကြော်လောက်ပေါ့နော်အရင်အများကြီးပြတ်နေတာမျိုးတော့မဟုတ်ဘူးအဲ့တော့ပြောချင်တာကဂိမ်း2မှာကျွန်တော်တို့ဒါ final true back ကနေတော်တော်လေးကိုပြန်ပြီးတော့ပြင်ဆင်လာတယ်ဗျာ EA Sport လို့တင်းမျိုးနဲ့ရှင်းပြနေတာတော့မှပဲသူတို့ဒါအကောင်းဆုံးဆိုတဲ့ပုံစံမျိုးတွေကဂိမ်း2မှာပြန်ပြီးတော့ချပြနေပြီပြီးတော့သူတို့ဘက်ကကာဖူးလည်းတစ်ခါတော့ပဲကြာတာအခု Golden State တွေပါထပ်ပြီးသွား damage တော့ပါလာပြီပေါ့နော်အဓိကကျွန်တော်တို့ထပ်ပြီးတော့ mention ချင်တာ back ကနိုဝါရီယာတကယ်ဒီပွဲမှာတော့သူ performance တော့ထွက်နေရေဗျ 412 KD တခုနဲ့ပဲဒါ Hero K တော်တော်များများကိုသူတိမ့်ပိုက်ထားရလို့ပဲပြောရမယ်ဆိုတော့နောက်တစ်တက်တရလည်းပေါ်လာဖို့5 second လောက်ပဲလိုတော့ရေဗျ Real Flow နဲ့ပြန်ပြီးတော့ light လို့ရမှာအောက်မှာ pressure ပေးနေရကောင်တကောင်တော့ Tanner Clan လိုက်ပြီးတော့ကုတ်သားသေးရေဟိုမှာရေတောက်လျှောက်ဆိုတော့ပြေးသေးရေဆိုမယ်လေနောက်မှာ light ရေပြန်ပြီးတော့ပေးတဲ့ damage တွေများတယ်ဆိုမယ်ရေ response တကယ်ကောင်းနေစတဖန်စတဒီကြာတော့ပြန်လေးပြီးကြာတော့မလို့မီဒီယာဖျူရီပြန်တော့ထောင်းတာတော့မရှိပါလေတက်ပြီးတော့စတန်ဒီကြမလေးတော့လေဘဝအပိုင်ဇဝတ်ဒီကြာတော့ပလန်ကြာသွားခဲ့သူတတ်တယ်ဘပေါ်လစီနေတဲ့တိမ့်ဘဝတော့မပေါ်လစီပြန်လေးပြီးတော့ကြာသွားမြတ်တော့ကာဖူးရှင်းနေသေးတယ်ကျွန်မလီနာရဲ့သူ fake ဖဲဒီကြာတယ်မှာအာကေရှေရှဲလို့စတိုင်နေပဲကာဖူးကတက်ပြီးတော့ကြာသွားရဲ့နောက်ပါတော့ဟီရိုကေဒီပတယ်မှာတော်တော်ကြာသွားလာဖန်တူးလို့ပဲပြောရမယ်ဗျာအဲ့တော့ပြန်လေ trade နေတဲ့ကြာထဲမှာတော့တောက်လျှောက်ဆိုလို့ပဲ EA Esports တွေနဲ့ Mega Fast Tower ကတက်ပြီးတော့ယူသွားအောင်ပါဗျာကာဖူးနဲ့ပေါ်လစီပြီးရတော်တော်လေးဆိုးတယ်ဗျ PS လည်းပါသွားတယ်ဆိုပေမဲ့အဓိကတော့တစ်ဖက်ကအဲ့ဂိုးလေးကကာဖူးနေနဲ့ထပ်ပြီးတော့ကြာသွားတာလေးရဒါ final true အတွက်နည်းနည်းလေးတော့ဘယ်လိုပြောမလဲဆိုရင်စရာဖြစ်ကောင်းဖြစ်လာနိုင်တယ်တစ်ဖက်မှာလည်းခုနကတော့ဆိုဒီ PT ပြန်ဖက်နေတဲ့အချိန်မှာရင်းတော့ပါတော့ကမိကချုံထဲမှာဖွတ်တည်ပဲဗျဟုတ်တယ်ဟုတ်တယ်တိုင်းစောင့်နေတာဆိုတော့ battle ကိုပြန်ပြီးတော့ join လာတာလေးရ venerator ဖြစ်နေတော့နည်းနည်းလေးတော့မြန်တာတော့မြန်တယ်ပေါ့နော်မြန်တယ်ဆိုတော့ retriever နဲ့လည်းရအောင်တော့ပောက်သွားသေးတယ်ဒါတော့မှ policy လေးသူအပိုင်စားပြီးတော့ပြန်တာပဲဗျာဒီလားအဲ့ချိန်မှာရင်းတော့နဲ့သွားတွေ့တာနည်းနည်းလေးသူ့တက်ဆိုးသွားတာပေါ့အဲ့နေရာမှာရင်းတော့မရှိဘူးဆိုသူလွတ်ကောင်းလွတ်နိုင်တယ်လွတ်တယ်လွတ်တယ်တစ်ဖက်ကဒီ online မှာ battle sign နေမှာတစ်ခါကြီးတက်လာပြီးတော့ရင်းရထား hero ကလည်း venerator ဖြစ်နေတယ်ဆိုတော့ mobility ကအရင်မြန်တယ်တနည်းနဲ့တနည်းသွားဖို့တော့သူ့ရဲ့ dash နေရဒါအရင်ပြဿနာမရှိဘူးပြီးတော့ buy one နေထားမှလေခုန battle fine နေပါလေတုံးခဲ့ရည်ဆိုပေမဲ့ team fight ပတယ်ပြန်ဆိုင်တဲ့အချိန်မှာသူ့တန်သူ့ကနေသူကတော့ spare ကလောက်နေတော့မယ်ဗျာဆိုတော့အခုအပေါ်မှာလေးပြဿနာတက်နေပြီ butterfly fantastic ဒီကြားထဲမှာတစ်ခါလေးပဲ live ထက်ကြွားပြန်ပါပြီဗျာတကယ်ကိုရှင်ရဲ့ venerator ကိုတော့ထိမ့်ဖို့တိမ့်ဖို့တော်တော်လေးခက်နေပြီဗျာအော် marshal လို့ hero မျိုးတော့ကြားတယ်ဆိုတော့ဗျာတစ်ဖက်ကအဲ့လိုမျိုး carfu ရော back to ရဲ့ back climb position နေတဲ့အထိရှင်တိုးဖို့တော့လိုနေပြီဗျာဒီကတော့ back ပေါ့ဗျာဘက်ပေါ်နော်ဘက်ကဲကျွန်တော်တို့ဒါဒိုဝါရီယာရဲ့ဘက်လိုင်းပိုဇီရှင်တွေအထိဝင်နိုင်မြဲဆိုရင်တော့တော်တော်လေးမိုက်ပြီဗျာနောက်ဝါရီယာရှာတူမန်ပယ်နလီဆိုတော့ဒါပေမဲ့တော့ပြန်ပြီးတော့ပီယက်ထိန်းတာမိုင်းနက်ထရောသူတို့၃ဘော၄ဘောတကယ်ကိုကာဖူးကြောက်သွားခဲ့ပြီဗျာနောက်ဝါရီပြန်ပြီးဒဲမီပက်ဖီးရဲ့ဂျမအလီထာပြန်ပေးလိုက်ရတယ်ဗျာတကောင်တကောင်လဲလိုက်တကောင်နှစ်ကောင်လဲလိုက်ရတဲ့အနေထားမှာကျွန်တော်တို့ဒီဘက်က policy နဲ့ကာဖူးပဲဗျာအတွဲလိုက်ကိုအမြဲတမ်းကြာနေတာပါဒီနှစ်ယောက်ကြာသွားပြီဆိုမြဲဒီဘက်ကအလီတာကိုတော့ပြန်ရလိုက်တယ်ဒါပေမဲ့ဒီဘက်ကရှိနေသေးတယ်ရေနှုတ်ပါတော့တော့အန်တက်တော့ဖြစ်တော့ဖြစ်နေတော့မယ်ဗျာဆိုတော့ပေါ်လဲ second tower ကိုလည်း try နေတဲ့အချိန်တခုမှာသူတို့လိုချင်တဲ့ပုံစံလေးကိုလည်းဒီဘက်က AI e-sport အနေနဲ့ရအောင်ပဲယူသွားခဲ့တယ်ဆိုတော့ jungler တည်ဆုံးနေတဲ့အချိန်တခုမှာ log ပေါ်နေတဲ့ log ကိုလည်းတခါလေးကေးဖို့အတွက် AI e-sport အနေနဲ့ပြင်ဆင်ဖို့တော့လိုလာပြီဗျာဘာကြောင့်လဲဆိုတော့ဒီဘက်မှာပေါ်လန်းနဲ့အောက်လန်း second tower လုံးဝမရှိတော့ရှိတော့ဗျာဟုတ်တယ် total tower 5လုံးပေါ့နော် network gap ရလဲကျွန်တော်တို့စပြီးတော့2800 3000လောက်ဒီပါပြီဖြစ်လာပြီဂျားထဲမှာတော့ကွာဟမှုတွေရှိလာတဲ့တောက်မှာ6မိနစ်ကျော်လာပြီ game 1 test ဆိုင်တော့ကျွန်တော်တို့ဒါဒီ fantasy true back ကပြန်ပြီးတော့လုံပြနိုင်နေဆိုပေမဲ့လေကျွန်တော်တို့ပွဲတစ်ပွဲရဲ့ကျွန်တော်အလေပြောင်းရေလို့အများကြီးတော့မမြင်ရသေးဘူးဆိုတော့ဒီမှာရရှာရှင်းမှာတော့သွားပြီးတော့ vision တွေပါပြီပြပေးထားတယ်5 of the 5ပုံစံမျိုးပဲဒီ long battle မှာစိုင်းဖို့တော့များတယ်ဗျာဒါပေမဲ့ရှင်းအောင်လဲမှာသူ့အနေနဲ့ဒါ second လောက်ထိတိုးမိတာပြီဆိုတော့ဗျာဒီမှာ mega ရဖို့တော့မလွယ်ဘူးဒီ battle ကိုလာ join တာတော့ပိုကောင်းတယ်ရှင်းမှာလဲ black 2မထိန်းတော့ oh but now မှာ captain light lead တော့ပြတ်ပလိုက်ပြီဒီမှာကြားထဲမှာလဲပြန်ပြီး policy back နေရာသူ yasha 2မှာတထိန်းတာဒါ uprising wave တိအောင်မှာ black တက်ပြီးတော့ကြောက်သွားခဲ့ပြီဗျာဒီမှာတော့ကျွန်တော် yasha မရှိတော့ပေမဲ့ double k captain light kafu တက်ပြရနေ4 man down ai esport ps ကောမှာကြောက်သွားနေပဲ5 man why out ကိုယ်တော့ပွဲကစားကြီး7မိနစ်ကျော်မှာခွင့်ပြုလိုက်ရပြီပဲဖြစ်ပါတယ်တကယ်ကိုကောင်းတဲ့ battle strategy တစ်ခုတော့ပြတ်သွားခဲ့တာ fan true လို့ပဲပြောရမယ်ဗျာလောက်ွက်ထပ်သွားတဲ့ hero ပဲ hero လေးလို့မေးရင်တော့ကျွန်တော် like ကိုတော့ပြောချင်
င်းနေဘာလိုင်းထဲမှာရှိနေတယ်ဘာကလီနာတော့တခါလည်းမဖြတ်သေးပြီးတော့သူရဲ့ဘာနဲ့ပြန်တင်ပြီးတော့ရမ်းမှာတွေ့အလီတာကိုပါထပ်ပြက်လိုက်အချိန်မှာဒဲမစ်တီလာနှစ်ကောင်လုံးမရှိတော့ဘူးဗျာအရန်မာမာတဲ့ကောင်တွေကိုလည်းရှေ့မှာရှိတယ်ကာဖူကတောက်လျှောက်ဆူဆိုစပိန်လိုက်ဝင်နေလိုက်ပြစ်နေရဆိုတော့ဘလို့ပဲဖြစ်ဖြစ်ဒီဘက်ထဲမှာတကယ်ကိုဂျော်ဖန်တို့ထူးတင်နေအကောင်းဆုံးလုတ်ပြသွားတယ်လို့ပဲပြောရမယ်နော်ဟုတ်တယ်ဆိုင်ဝါတဲ့ပုံစံအဓိကမာရှာကနေစတာပဲဗျာဟုတ်တယ်ဖြတ်ပြင်လိုက်ရဟီရိုကီနှစ်ကောင်လုံးရောက်ဖြတ်ပြေးလိုက်တဲ့အချိန်မှာနောက်ကဘက်ဖူဘော်တို့ကလည်းတောက်လျှောက်ဝင်လာတယ်တက်ကုန်နေနားလိုက်တယ်အလီထာပြက်ပဲ့နေရပြီတော့ကပ်တိန်လိုက်ရောက်တော့ဝင်ဝိုင်းဆိုပေမဲ့လေအလီထာဒီတစ်ခေါက်မှာတော့ကျွန်တော်ပြန်လဲပြီးတော့ပဲဒါအဆုံးသက်ပေးနိုင်ခဲ့တယ်ဗျာဒါတော့မှဘေးမှာကျွန်တော်တို့ဒါ team member တွေရှိနေလို့ဗျာဘိုင်ဝဲဆိုမလွယ်ဘူးကဲဝိုးကနေဝါကနေမိုးမန်နေကိုတော့ကျွန်တော်ကပ်တိန်လိုက်နေတယ်ပြသနေခဲ့ပြီဇီနာကိုကုတ်လိုက်အလီတာကိုကုတ်လိုက်နေတယောက်တည်းကိုကုတ်အော်ပန်နတီဆိုဖော်မန်လဲပြီးတော့တိန်လာတဲ့မင်းတွေဖြူပြီးပြန်ပြီးတော့တိန်လာသေးရဆိုမလဲတော့မပြည့်ချက်တွေကြားမှာလီနာရာရှာကိုတော့ရလဲတော့ပရိုက်ဇ်ဝါတက်တောင်းနေမှာဘလက်ဘာကြာဝိုင်းနောက်တော့အလီတာပေါ်လစီကိုတက်သိမ့်မှာလီနာရဲ့ရှိတ်တွေကြားထဲမှာဘက်ဘာတက်ကြာဝိုင်းနေပဲဝိုင်းအောင်ကြာဝခဲ့တာဒီတစ်ခေါက်တော့ဖန်တို့2ပဲပြစ်သွားခဲ့ပြီပဲဖြစ်ပါတယ်ဝေးစားချီကျွန်တော်တို့ဒါမိနစ်အပိုင်းချာခဏလေးတော်တွင်းမှာပဲ3မိနစ်လောက်တွင်းမှာနှစ်သိန်းလုံးဟောအပြန်လဲဝိုင်းအောင်တွေဖြစ်သွားခဲ့တဲ့အခိုက်တဲ့မျိုးတွေလောက်တိကိုပွဲကတအားကိုမြိုင်လာပြီရတော့ AI Esports ဒီတော့ wire တစ်ခုပြန်လဲရရှိဝိုင်းနေပဲ hero k ပူတာသွားတယ်နော်ကဲမှာတော့ကျွန်တော်နှစ်သိန်းလုံးနေနဲ့အများကြီးမကွာဘူးပြ 1K ကျော်ကျော်လောက်ပဲခွာတာတစ်ဖက်မှာလည်းကျွန်တော်ခုန AI Esports ကိုရလိုက်တဲ့ wireout တွေမှာ shutdown key အများကြီးပဲဗျာတော်တော်လေးတန်တယ်ဒါပေမဲ့ AI Esports ဒီတစ်ခေါက်မှာ mega mega tower ပါရောင်းတော့ယူသွားခဲ့ပြီတစ်ဖက်မှာတော့ကျွန်တော် report 9ရအကုန်လုံးပြန်ပြီးထွက်လာတဲ့နောက်မှာတော့ဒါ mega mega ကိုတော့တိုင်းနဲ့ပဲကျွန်တော်ချိန်နှက်လိုက်ရတယ်ဗျာဒါပေမဲ့ဒါတော်တော်လေးတန်တယ်လို့ပြောလို့ရတယ်သူ report တွေဘာကြီးလဲပြန်ရသွားတယ်ဗျာပုံမှန်ဆိုရင်သူတို့နှိမ့်နေအနေထားဗျ top lane မှာရရှာဝင်လိုက်တယ် 4 man မိသွားတယ်ဒါပေမဲ့အနောက်မှာလောက free hit ဖြစ်နေတဲ့ leader နဲ့ leader ကြည့်ဖို့အတွက်ကသူတို့ဘက်မှာရှိနေကပ်တိန်လိုက်ကအစိုးရကတည်နေခဲ့တာဆိုတော့ကပ်တိန်လိုက်မရှိဘူးဆိုရင်ဘလို့မှပတယ်ဆိုင်လို့မရဘူးဆိုတော့ Fan 2အနေနဲ့နားလေဘူးတော့ဒူတယ်ဘာကြောင့်လဲဆိုတော့အလီတာတို့ဒါလီနာတို့ဒါလုံးဝ free ဖြစ်နေမယ်ဆိုရင်တော့သူတို့ထိမ့်ဖို့ကောင်တစ်ဖက်မှာဘယ်သူမှမရှိဘူးမရှိဘူးဒီကတော့ကပ်တိန်လိုက်ဒီဒီပွဲမှာသူ performance ထွက်တယ်ကောင်းတယ်သို့ပေမဲ့အမားလေးတွေမလုပ်ဘူးလို့အမားဆိုတော့တနေနဲ့စိတ်မလောဘူးလို့လေဗျစိတ်မလောဘူးဒီကတော့တစ်ဖက်မှာ3-4ယောက်ရှိနေတာတို့အမားဒီ backup ရှိနေတဲ့ဂျားထဲမှာသူအနေနဲ့ဝင်မဖြတ်တင်ဘူးလို့ထင်နေပေါ့တော့ဆိုတော့သူဝင်ဖြတ်လိုက်ပြီးတော့ဘတ်တယ်မှာသူပြန်ကြသွားလို့သူမရှိလေဘတ်တယ်ဆိုင်လို့ရတယ်ဆိုရင်တော့တမျိုးပေါ့နော်ဟုတ်တယ်သူမရှိပဲတကယ်လို့ခုနကတော့လို့ဘတ်တယ်မျိုးတွေမှာပေါ့သူအလီတောက်ရအောင်လောတဲကြီးမဲကြီးဝင်ဖြတ်တာဗျာ split တွေမှာသုံးပြီးတော့ဒါပေမဲ့အဲ့တားမှာသူကိုယ်တိုင်ပြန်ကြသွားခဲ့တယ်ဘာလို့ဆိုဘေးမှာ backup ရှိနေတယ်အဲ့လိုသူကြသွားပြီးတစ်ဖက်က mass man လည်းမဖြတ်သွားတဲ့အခိုက်တဲ့မျိုးတွေဖြစ်သွားမယ်ဆိုရင်တော့ခုနလိုမျိုးကျွန်တော်တို့ဘတ်တယ်မျိုးတွေကထပ်ပြီးတော့ဖြစ်လာနိုင်တယ်အဲ့တော့အာမျိုးမားတွေထပ်ပြီးတော့မလုပ်ဘူးတော့လို့လေဒီကတော့မလောဘူးတော့ကျွန်တော် fan net true ဘက်မှာလို့ပါတယ်သူဒီဘဲကလာကောင်းတာတော့တော်တော်ကောင်းနေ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 ဒီဘဲကကျွန်တော်နှစ်သိန်းလုံးကတကယ်ကိုကောင်းတဲ့လက်ရည်တွေကိုပြသနေတာဆိုတော့ဒီဘက် fan net true တီလဲသူတို့ရာသင့်တဲ့အနေထားကနေစပြီးတော့ပြန်လဲပြီးတော့တစ်ဖက်ကို wide out game ချနိုင်ခဲ့တယ်ခုနကဘဲကိုပြောသွားသလိုပဲအဲ့ wide out game မှာရားလိုက်တဲ့သူတို့ရဲ့ shutdown game တွေနဲ့ရားလိုက်တဲ့ network တွေကိုအားကိုးပြီးတော့နောက်ထပ်ပတဲ့ထပ်ပြီးတော့ကောင်းမွန်ဆိုင်နိုင်ဖို့တော့လိုတယ်ဗျအရင်ပတဲ့မကွဲဝိုင်းပို့ပြီးတော့အဆင်ပြေတယ်ဒါပေမဲ့ခုနကပြောသွားသလိုပဲပေါ့ captain light ကကြတော့ battle hero တကောင်မဟုတ်ဘူးသူကကြတော့တစ်ဖက်ကကြုံနေတဲ့ကောင်တွေအဲ့လိုမျိုးတကောင်နဲ့ TD ဖြစ်နေတဲ့ solo fan ဖြစ်နေတဲ့ကောင်တွေကိုလိုက်ပြီးတော့ဒါဖြတ်ကမဲ့ကောင်တကောင်ပေါ့နော်အဲ့လိုအနေထားမှာကြတော့ကျွန်တော် battle ကိုပတ်လိုင်းနဲ့ဝင်ဝင်မဝင်ကျွန်တော် battle ကိုနောက်မှ तू ကဝင်ပြီးတော့အဲ့လိုမျိုးဒါပတ်လိုင်းထဲမှာရှိနေတဲ့ damage dealer တွေပေါ့နော်နောက်ကကောင်တွေကိုလိုက်ပြီးတော့ pressure ပေးဖို့တော့လိုတယ်ပေါ့နော်အဲ့လိုမျိုးသွားမှအဆင်ပြေလိမ့်မယ်ဟုတ်ပါတယ်ဗျာနော်အဲ့တော့ဒီဘက်မှာလည်းကျွန်တော်တို့ဒါလက်ရှိအခြေအနေအထိယင်းတစ်ခါပဲကြာတာသေးတယ်ဗျာ3-1-5နဲ့ဆိုယင်းကိုလည်းကျွန်တော်မေ့ထားလို့မရဘူးမရဘူးမရဘူးဒီလားဒါတော့မှကန်တစ်ခုပြန်ပြီးတော့ကောင်းတာ drop မှာရောပြန်ပြီးတော့မာရှာပါနေလို့ပြအဲ့တော့ဒီတော့တော့ရအောင်ကိုယူတော့လွဲမလို့ရာရှာဝင်လာပြီနောက်မှတောင်းလျှောက်တော့ retribution အလီတရရွာခဲ့ပြဗျာဒီမှာတော့ကျွန်တော် bad damage နဲ့ black jaw ရရှာပြတ်ပေးလိုက်ရတော့1 for 1 trade ဘတ်တယ်တစ်ခုနဲ့ပဲကျွန်တော် lock ဘတ်တယ်ကိုတော့ AI eSport lock ယူပြီးပြန်ရအောင် forward ဝါခဲ့ပါဘတ်တယ် initiator နှစ်ယောက်ဖြစ်တဲ့ကျွန်တော်တစ်ဖက်က minotaur black နဲ့အတူတစ်ဖက်ကရာရှာ traveler သုံးယောက်နှစ်ယောက်လုံးကတော့ကျွန်တော်ပြန်လည်ပြီးတော့ပြေးလိုက်ရတယ်အတိုးမိမယ်လေကျွန်တော်ဒါဘတ်တယ်ပြန်ပြီးတော့ဆိုင်မှုအတွက်ကရလာတယ်ဒီ lock နဲ့အတူတစ်ခါလေးတက်ပြီးတော့တက်လာမလားဆိုတော့စောင့်တော့ကြည့်ရမယ်လောလောဆယ်တစ်ဖက်ကနေပြီးတော့ကြန့်ရှိသေးတယ် captain light ဘယ်နေရာနဲ့မသိပဲနဲ့ဝင်လာမယ်ဒီ impact တစ်ခုကိုလေကျွန်တော် elita နဲ့ lina ကဒါကြည့်နေရသေးရဗျာသူတို့ကအတွက်နောက်ကျောမလုံတဲ့ပြဿနာမှသူတို့ကရှိသေးတယ်ရှိတယ်ဗျာအဲ့တော့ကျွန်တော်ပြောနေတဲ့အောက်မှာလေကျွန်တော်တို့ဒါပြပြ milestone key 15k ကျော်သွားပြီ oh my god 15k ကျော်သွားပြီဆိုတော့ကျွန်တော်တို့ဒါ share ကျွန်တော်499လုံးနဲ့ skin 358ခု10ခုပြကျွန်တော် skin 10ခုခုဆိုလို့ရှိရင်ဒါပြန်ပြီးတော့ဒါပွင့်သွားပြီပေါ့နောက်ထပ်ကျွန်တော်တို့ဒါ 20k 25k ရောက်ရင်ထပ်ပေးဖို့ရှိတယ်အဲ့တော့ဒီမှာလဲကျွန်တော်တို့ဒါရင်းနဲ့ live အတွေ့ပြီတကယ်ကြီးလို့ကောင်းမယ်ဘတ်တယ်ပြနော်ရင်းကဒီ live ဒါပြန်ချမယ်ဆိုတော်တော်လေးကြီးလို့ကောင်းတယ်ဘတ်တယ်ဖြစ်သွားနိုင်တယ်ဒါပေမဲ့ဘာမှမရှိတော့တက်လာတဲ့အချိန်မှာသူကလည်းပြန်ပြီးတော့ back ဖို့တော့လိုပါတယ်ဟုတ်တယ်ကဲဆိုတော့ low တော့နည်းနည်းလေးအခုအလန်းဝေးတဲ့ damage တွေနဲ့ဖြေတော့ဖြေရှင်းပြီးသွားပြီပေါ့နော်နောက်ထပ်တက်လာတဲ့ super medium နဲ့ဒီ mega tower try mode တော့ပေါ်လာမှာ leader
stand up here she is so normally fan of these only that now big and is really be a minus position at the target the biggest they don't want to come up with a dolly three guy need to my policy oh my careful don't show to the light of pitadi is really the back of your backup to see you in the crew my pen pep you through not to like create you know fan to do in it a can you be a people hello campaign line in there beauty device but to tape like that so you got all the fuck I alita ru lina ru young joe chaku chama via the dude in a corner you know so be my back at the corner where she need not take no yam in between တော့ရှောက်လို့မာရှာဝင်ပြီးတော့ဒီချိန်မှာသူရဲ့အသက်စပီးနဲ့ဘာနဲ့ဆိုလို့ရှိရင်တော်တော်လေးတော့တကောင်နဲ့အပြတ်ဆုံးပုံစံမျိုးတော့ရတယ်ဒါပေမဲ့လည်းဒီလိုလေဂိမ်းတိုင်မျိုးရောက်လာတဲ့အချိန်မှာတော့ဘယ်သူမှတည်လို့မရတော့နေနေရှင်းတော့ဘက်ကကတော့ပါနေမှာပဲဟုတ်တယ်ဟုတ်တယ်ကျွန်တော်မက်မှာတယောက်တည်းမြင်လို့ဆိုပြီးတော့လည်းရိုင်းဝင်သွားလို့တော့မရတဲ့အချိန်မျိုးပြောနေတဲ့ကျွန်တော်ရရှာကျ
ောက်မှာလဲရှင်း Black နှစ်ကောင်လုံးအေး Esport တွေနဲ့မရှိတော့ဘူးဗျာ Policy တော့ Trainer တွေ Blue Back ကိုတော့ Appraiser Web နဲ့စားပြီးမယ်လဲ PS ရောက် UI နောက်မှာ Captain Line တက်ပြီးတော့ Down ဝါခဲ့ပြီနောက်မှာ Down ရှောက်ပဲ Elite Line ပြည့်နေတဲ့ Damage တွေအောက်မှာ242 trade ပတ်တဲ့ခုတော့စပြီးတော့ပဲကျွန်တော်ရင်ဆိုင်လိုက်ရပါတယ်တကယ်လို့ပတ်တယ်စလိုက်တဲ့ရာရှာသူ့ရဲ့ penalty zone ကိုတစ်ပတ်ကအလီတာနီးနဲ့ရှောင်းလို့ရှောင်းပြသွားသေးရပြဒါပေမဲ့တစ်ပတ်ကနေပြီးတော့လီနာကသူကပတ်တယ်ပြန်ပြီးတော့ initiation ကြီးပြန်လုပ်တယ်သူခိုးထားတဲ့ penalty zone flick ကနေတုံးပြီးတော့ careful လို့ပါလို့ဖမ်းမိလိုက်ဆိုမှလည်းဝင်းယောနေချာရှိနေတဲ့အချိန်မှာတစ်ပတ်ကယင်ရဲ့ဝင်လာတဲ့ response ကိုလည်းဒီဝင်းယောနေချာတခုတည်းနဲ့ပြန်ကာပြီးတော့ careful ပြတ်ပစ်သွားခဲ့ရပြဘက်လည်းမတည်ဘူး careful လည်းမတည်ဘူးသို့ပေမဲ့ဘလိုင်းနီးကနေပြီးတော့ပတ်တယ်ကိုပြန်ပြီးတော့ဝင်လာခဲ့တဲ့ captain line သူမှဘာမှမရှိတော့ဘူးသို့တည်ရပြဒီတိုင်းလမ်းလျှောက်ပြီးတော့ပြန်မယ်ဆိုရင်တော့လောက်ကောင်းလို့နိုင်တယ်ဘယ်တမှာ record ထောက်လိုက်တာမှားသွားပြီဒီကျမ energy irration နဲ့ power up ps တကယ်လည်းကာဖူးရဲ့ပြစ်ချက်တွေကြားထဲမှာကြာသွားခဲ့ပြီပဲဖြစ်ပါတယ်ဗျာ ps ဒီနေရာမှာသူ့အနေနဲ့နည်းနည်းတယောက်တည်းတော့သွားဖြစ်နေတယ်ဟုတ်တယ်ဒါပေမဲ့ဘာရှားဆိုတဲ့ hero ကလည်းတကယ်တကယ်တခုခုဆိုရင်တော့သူ့ရဲ့ဒါပြန်ပြီးတော့ unity ဘာနဲ့ rolling လို့ရတယ်ဗျာသူ့အနေနဲ့ဟိုဘက်ကရောက်လာတာနှစ်ယောက်သုံးယောက်လောက်ဖြစ်နေတယ်ဆိုတော့ ps မရှိတဲ့အချိန်မှာတော့ပေါ်လာတာဗျာအဲ့လိုတော့စပြီး penalty zone landing တူမဲ့တော့မတောင်းလျှောက်ပဲ pen and through but their side မှာ echo တတူလာပြီဗျာ captain line ပြန်ချအောင်လို့ရှိတကယ်ဘယ်နေတဲ့အကောင်းဆုံးလုံးပြတ်လို့ရာရှာပါအလီတာဒဲမေ့တွေနဲ့ထတ်ချအောင်ခဲ့ပြီဗျဒူးမန့်ပြတောင်းသွားတဲ့ PT နေနဲ့တော့ဒီ low position မှာပြန်ပြီးတော့ backup ဖို့အတွက်ကျွန်တော်အခြေအနေတွေဖြစ်လာပြီကဖူးရှိတယ် policy ရှိတယ်ဒါပေမဲ့ဒီနောက်မှာ battle ဆိုင်မယ်ဆိုရင် PS တော့မရှိဘူးဒါပေမဲ့ PS ပြန်လာတာကိုစောက်ပြီးမှ log in မှရမယ်ထင်တယ်နော်ဒီပုံစံတိုင်းဆိုရင် AN Esports အနေနဲ့ log in ဖို့ပိုတာဝါခဲ့ပြီလို့ပဲပြောရမှာဗျရှင်ရလဲပုံမှာ lane pressure ပေးနေတယ် policy ကလည်းတွေးတော့လောက်ပဲကြံတော့တယ် price war ပြတ်ထောင်းလိုက်ဆိုမယ်လေနောက်မှာပြစ်တဲ့ elite die damage တွေကြားထဲမှာ hyper jungle လာရ policy မရှိတော့ဘူး PS ကလည်းပြန်ပြီးတော့ရောက်လာတဲ့အချိန်တွေမှာတော့ဒီကြဲဒီလို့ဒီ AI Esports အနေနဲ့တိမ့်ပိုက်သွားဖို့တော့များပါတယ်ဟုတ်ပါတယ်ခုနကဘတ်ဒေးမှာအမှန်တမ်းပြောရရင်တော့အော်လာလာလာနေလေးတော့အဲ့ဒါလေးကရာကောင်းရတဲ့တွေဗျအဲ့တော့ကျွန်တော်ကခုနကဘတ်ဒေးဆိုင်သွားတဲ့ပုံစံအဓိကတော့ကျွန်တော်ဒါဒီ Fender True Back ကိုတာဝါယူလို့ထင်ခဲ့တာ PS အပေါ်မှာပြတ်သွားပြီလောကိုချင်းသွားလုံးနေတဲ့အခြေအနေမျိုးပါပေါ့နော်အာဘယ်လိုပြောမလဲဒီတစ်ဖက်က penalty zone နဲ့အလိုရရှာပြေးဝင်သွားတဲ့အချိန်နောက်ကလည်း damage တွေတော့ပါတယ်ဗျဒါပေမဲ့ဆိုးတော့တကူကတစ်ဖက်မှာပြန်ပြီးတော့အလိုရှင်းနေနေဝင်လာပြီးတော့သူ့ရဲ့ final flow နဲ့ p3 fire တော်တော်ကောင်းသွားတာလေပါပြီးတော့ leader damage တအားပါနေကြလဲပါတယ်ဘောနော်တော့ online ကနေပြီးတော့တက်လာတဲ့ EA Esports နေတဲ့ online mega ထပ်ပြီးတော့ယူသွားခဲ့ပြီဗျ policy မရှိတဲ့အခြေအနေမျိုးမှာတော့လေရောက်တဲ့အကောင်းဆုံးတော့ defend နေရတယ်ဒါပေမဲ့သူ့ mega tower နှစ်လိမ်းလုံးမလာသေးခင်မှာပဲတခါလေးပေးထားတဲ့ defender true အနေနဲ့ဒီ low ထိန်းထားနိုင်ပါအောင်မလားပွဲ18မိနစ်ကျော်19မိနစ်ဖြစ်နေတော့မှ AI Esports ပဲ final position လောက်ပြအောင်မလားဆိုတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်ကဲလုံးဝနောက်ဆုံးတော့အချိန်တော့ရောက်ရှိလို့လာခဲ့ပြီဗျတော့တက်လာတဲ့အချိန်မှာတော့ဒီဘက်က 5v5 saturation ကို policy ဒီဘက်ကပြန်တော့ဆွဲခေါ်လာလို့မေးဒီဘက် PS unity နဲ့ stand out နောက်မှာတော့ black animate တော့မပေးသေးဟိုးနောက်မှရှိတဲ့ banner ကိုပြေးခဲ့တဲ့ policy price award တွေမပေးပြီးဒီ launch ရှင်းတော့ဟိုးနောက်မှာကျော် leader policy တခါတည်းပဲပြတ်သွားသူ marshal လေးဒီဘက်ကရင်ကိုဆွဲတော့ခေါ်ထုတ်သွားသေးတယ်ဗျဒါပေမဲ့နောက်မှာ leader တော့အလီရောက်ရှိနေတဲ့အချိန်တွေတခုမှ 3v4 ဒီဘက်ပန်နတီဆုံးပြန်ပြီးတော့ပေးတော့မကာဖူးနောက်မှာ middle fury ကမပြန်ပြီးတော့ပြေးပန်နတီဆုံးလီနာပြန်ပြီးတော့ပေးတော့နောက်မှာကာဖူးပြစ်တာဆိုမဲ့လောကသရုံးနဲ့ဝင်လာတဲ့ bandage ချားတဲ့မှာ leader crusader only တဲချောနေနေပဲ game number 2ပါထပ်နိုင်သွားတဲ့ခြေတွေတကူမှာတော့ 2-0 ဆိုတော့ရလက်ကူနဲ့ AI Esports နိုင်ရရှိလို့တွားခဲ့ပြီဖြစ်ပါတယ်ဗျာ AI Esports ချော game number 2မှာလဲတကယ်ဘယ်အကောင်းဆုံးပုံစံနေထပ်မံချပြပြီးတော့ပဲ Fnatic True တော့ 2-0 ဆိုတဲ့ result တကူနဲ့အနိုင်ရရှိပြီးတော့ဒါကျွန်တော်ပထမအဦးဆုံးသူတို့ရဲ့ပွဲဥထွက်လို့ပြောလို့ရတယ်เนาะဒီပြိုင်ပွဲရဲ့ကျွန်တော်ပွဲဥထွက်မှာလေသူတို့ဒါအမှတ်ပြည့်ကိုတော့ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါပြီတကယ်ကိုကျွန်တော်တို့ဒါကြည့်လို့ကောင်းတဲ့ပွဲစဉ်တစ်ပွဲက game number 2မှာကျွန်တော်ကြည့်လိုက်ရတာဗျ Fnatic 2ရှုံးသွားရဆိုပေမဲ့လေသူတို့လည်းအကောင်းဆုံးတော့ကြိုးစားခဲ့တယ်ဒီပွဲမှာဒါပေမဲ့ဒါတော်တော်လေးသူတို့ဒါ AI Esports လို့မျိုးအသင်းမျိုးကိုဒါအကောင်းဆုံးပြန်ပြီးတော့ game 2မှာဆိုသူတို့ဒါရှင်းဆိုင်ရှင်းပြိုင်သွားတာမျိုးတွေ့ရတယ်ဒါကြောင့်လဲကျွန်တော်ဒီနေ့ရဲ့ match shot တဲ့ D
poison pit, the tins are a bono, so gain three on your war of it in a who not through the high ground, the water petty mother, totally call money. How dare I mean, nearly quay one. He's followed the pinida, Johnny, Paribono, Talu, Amos, or Maluia, Ron, the Lord Marocharuda, the Bolivia Bessa 3-2-0, resonate, yeah, he's what Nayashi worried at the Jamulu Yamat Toma Bono, Toma, starting your shop with one and gave a chipper. Oh, buddy, so Fender True Garo, Mania, 2-1 with Yala Kune, team right down, Nayashi, Namato Yashi, I met through a song with Tongue Long, Napoe, or BYB. So not a pre-armed whale, mighty seniors, or Lerama, Tinny song, where the 2-0 shown as a through a matamama. Piamayala, time leadership, I care, General. The K number 2 with the Arabiso wise, but out of play only the Metacidu, where he beat in Star Point and Nike Pue, and I chant the Yandi. I don't know, July stream or reaction like a Shelly Louis Saudi Viva, Roger, that you are a poet in the channel, a panelist, Timaro, Josia, Shinima, Sri to Jojo, Penny Session Lineva, too. Piana, yeah, Esports, no, not at the chain, no, Alida Gabe, Tabido, and maybe you dog again, you should buy a pair, no, brother, me and a dime, maybe at a toll in a thing, no, she may have been here, eh? Me, I sign a dime, no, me, I have a carfu, Laguna, no, Karina, Econo, Jama, Pampin, so we may have a Pagani, thou shalt not taking on it, Lori, eh? When I need a muri, you know, no, but I could get one of boy, no, show me the eye, and two this river that Kunebe, yeah, Esports. And we be a lead on it, but so the pin I gave you. Yeah, Barbara, or KD 249 TGBM Marauder 8348 K, Passim Marauder 77 Passim, no, I didn't hear all that 3 day a time away. Jaro, the way on the chai by Totelia, I took time, but Topia beat a magic damage of me. Jaro, we on the chai by Jaro Tavio, Teluia, Messman, no, or the Pomarauder T. Rosea, T. Boyager K number 1 at all, lower my Piavubia, not.